အားလုံးပဲမင်္ဂလာပါ။ဝိုင်းဒဘလူးရဲ့တက်နစ်ကယ်နီးပညာချန်နေရနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။ဒီတစ်ခေါက်ကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့မိတ်ဆွေ follower လုပ်ထားမယ်ဆိုရင်တော့စီဖတ်ကအကန့်တန်တယ်ပဲလုပ်လို့ရမှာဖြစ်ပါတယ်။အဲဒါကြောင့်ကိုကအကောင့်တိုင်းပေးတိုင်းကိုစီဖတ်လုပ်ထားမယ်ဆိုရင်တော့မိမိတကယ်လိုအပ်လာလို့စီဖတ်လုပ်ထားရမယ်အကောင့်တွေတွေ့လာခဲ့ရင်စီဖတ်လုပ်ထားလို့မရတော့တဲ့ပြဿနာတွေနဲ့ရင်ဆိုင်ရနိုင်ပါတယ်။အဲ့လိုအခြေအနေမျိုးရောက်မှာမိတ်ဆွေကဘယ်သူကိုစီဖတ်လုပ်ထားမှလဲမသိတော့တာမျိုးကြုံမှုကြမှာပါ။အဲ့
ပထမဆုံးအနေနဲ့ကျွန်တော်တို့က Facebook ထဲမှာသွားမှဆိုတော့ထုံးစံတိုင်း Facebook ထဲကိုကျွန်တော်တို့ဝင်လိုက်မယ် Facebook ထဲကိုရောက်သွားလို့ရှိရင်ကျွန်တော်တို့ဒီဘက်ညာဘက်ထောက်ဆုံးမှာရှိရယ်ကိုယ့်ရဲ့ profile ပုံစံနဲ့အဆက်ကလေး30ကိုတွေ့ရလိမ့်မယ်ကျွန်တော်အိုက်ထဲကိုတစ်ချက်လောက်ဝင်လိုက်မယ်ကျွန်တော်ဒီထဲကိုရောက်သွားလို့ရှိရင်ကျွန်တော်အောက်ဆုံးမှာ setting and privacy ဆိုတာရှိရဲကျွန်တော်အိုက်ထဲကိုဝင်မယ်ဝင်ပြီးသွားလို့ရှိရင်ကျွန်တော်ဒီအပေါ်ဆုံးမှာကျွန်တော်ဝိုင်းပြထားတဲ့နေရာမှာရှိရဲ setting ဆိုတာလေးရှိရဲကျွန်တော်အဲ့ setting နဲ့ကိုတစ်ချက်ထပ်ပြီးတော့ဝင်လိုက်ပါမယ် setting နဲ့ကိုရောက်သွားလို့ရှိရင်ဒီပုံစံကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ကအောက်ကိုနည်းနည်းလေးဆွဲသွားလိုက်မယ်အောက်ကိုနည်းနည်းလေးဆွဲသွားလိုက်ရင်ဒီမှာ preference ရဲ့အောက်မှာ new feed ဆိုတာရှိလိမ့်မယ်အဲ့ new feed ဆိုတဲ့ခေါင်းစဉ်ကိုတွေ့ရတဲ့ကျွန်တော် new feed ထဲကိုကျွန်တော်အရင်ဆုံးဝင်လိုက်မယ်ဝင်ပြီးသွားရင်တော့ကျွန်တော်တို့ရဲ့စီးဖက်လုပ်ထားတဲ့ page တွေ account တွေနောက်ပြီးတော့ following လုပ်ထားတဲ့ account တွေ page တွေကိုဒီနေရာထဲမှာကျွန်တော်တို့တနေရာထဲမှာတွေ့ရမှာဖြစ်ပါတယ်အပေါ်ဆုံးမှာတော့ကျွန်တော်တို့စီးဖက်လုပ်ထားတဲ့ account တွေ page တွေပေါ့ကျွန်တော် IC follower ဆိုတာလေးကိုကျွန်တော်တစ်ချက်လောက်နှိပ်ကြည့်လိုက်မယ်ဒါတော့ကျွန်တော်တို့ favorite ထားထားတဲ့ကျွန်တော်တို့စီးဖက်လုပ်ထားတဲ့ကျွန်တော်တို့ account တွေပေါ့ကျွန်တော်ကဒီနေရာမှာကျွန်တော်တို့ကကိုမကြိုက်တော့တဲ့ account တွေ page တွေကိုကျွန်တော်တို့ဒီနေရာမှာအလွယ်တကူပြန်ပြီးတော့စီးဖက်ပြန်ပြီးတော့ဖြုတ်လို့ရပါတယ်ကျွန်တော်ဒီဘက်ညာဘက်ထောက်ဆုံးမှာရှိတဲ့အဆက်လေး30ကိုနှိပ်လိုက်မယ်ပြီးသွားရင်ပဲ remove from favorite ဆိုတာလေးတွေ့လိမ့်မယ်ကျွန်တော်အဲ remove from favorite ဆိုတာလေးကိုနှိပ်လိုက်ရင်ကျွန်တော်ဒီကောင်ကကျွန်တော်တို့စီးဖက်လုံးမထားတော့ဘဲနဲ့ follower အဖြစ်နဲ့ပြန်ပြီးတော့ရောက်ရှိသွားမှာဖြစ်ပါတယ်ကျွန်တော်ကနှစ်ခု၃ခုလောက်ကိုကျွန်တော်လုပ်ပြီးကြည့်လိုက်မယ်စီးဖက်လုံးတဲ့နေရာမှာအကန့်အသတ်ရှိပါတယ်မိတ်ဆွေအားတွေ့သမျှအကောင့်တိုင်း page တိုင်းကိုစီးဖက်လုံးနေမယ်ဆိုရင်ကိုတကယ်လိုအပ်လာတဲ့ကို့အတွက်တကယ်တမ်းအသုံးဝင်လာနိုင်မယ့် account တွေ page တွေကိုစီးဖက်လုံးရမယ့်အခါကျရင်ကျွန်တော်စီးဖက်လုံးမရတဲ့ပြဿနာမျိုးကိုရင်ဆိုင်ပြီးတော့တွေ့ရနိုင်ပါတယ်အဲ့လိုအခြေအနေမျိုးရောက်ရင်အခုကျွန်တော်ပြပေးတဲ့နီလာလေးနဲ့စီးဖက်ကို unfollow ပြီးပြန်ပြီးတော့လုံနိုင်ပါတယ်ကျွန်တော်ဒီနေရာမှာဒါတင်လားဆိုတော့မဟုတ်ပါဘူးကျွန်တော်တို့တတိယမြောက်စာချုပ် unfollow ဆိုတာရှိပါတယ်ကျွန်တော် unfollow တဲ့ကိုတစ်ချက်ထပ်ဝင်ကြည့်လိုက်မယ်ဒါတော့ကိုနဲ့ friend ဖြစ်ခဲ့တဲ့တငယ်ချင်းတွေ account တွေ page တွေပါဒီနေရာမှာကျွန်တော်တို့ follow တွေဖြုတ်လို့ရတယ်ဒါပေမဲ့ तू က follow တွေဖြုတ်တယ်ဆိုပေမဲ့ तू က unfriend ဖြစ်သွားမျိုးတော့မဟုတ်ဘူးသူ့ကို unfollow လုပ်လိုက်တဲ့သဘောမျိုးပဲဖြစ်သွားမှာပါကျွန်တော်တခုဥပမာပြပြီးတော့ပေးပါမယ်ကျွန်တော်ကဒီ account လေးကိုကျွန်တော်က unfollow လုပ်ချင်တယ်ဆိုရင်ကျွန်တော်ကဘာမှလုပ်ဆရာမလိုပါဘူးသူ့ကိုတစ်ချက်နှိမ့်ရတာပါမယ်ဘေးနားမှာအပြာအဝိုင်းလေးပေါ်လာပြီဆိုရင်တော့သူကကျွန်တော်တို့အတွက် unfollow ဖြစ်သွားပါပြီ friend မဟုတ်တော့တာမဟုတ်ဘဲနဲ့လုံးဝ unfollow လေးဖြစ်သွားတယ်သဘောပါပဲကျွန်တော်ထပ်ပြီးပြပေးပါမယ်ဒီ account လေးဒါဆိုရင်တော့ကျွန်တော်ဒီမှာ friend value ကိုကျွန်တော်နှိမ့်ကြည့်လိုက်ရင်ဒီမှာ follow လို့ပေါ်နေပါမယ်သူ့ကို follow လုပ်ခိုင်းတဲ့သဘောပါပဲအဲ့တော့ကျွန်တော်တို့ကအခုနောက်ဟာလေးကိုပြန်ပြီးတော့သွားကြည့်မယ်ဆိုရင်ဒီကောင်လေးကိုကျွန်တော်ကပြန်ပြီးတော့အဲ unfollow လုပ်ထားတာကို follow ပြန်ပြီးတော့လုပ်ချင်ရင်ကျွန်တော်ဒီကောင်လေးတစ်ချက်ထပ်နှိပ်လိုက်ပါပဲဘေးနားမှာအပြာအဝိုင်းလေးပျောက်သွားပြီဆိုရင်သူကလည်းကျွန်တော်တို့အဲ follow ပြန်ဖြစ်သွားမှာပဲဖြစ်ပါတယ်ဒါဆို unfollow လုပ်ပေါ်နေတာဒါကျွန်တော်တို့ follow လုပ်ထားလို့ပါကဲဒါဆိုရင်တော့စီးဖက်ဖြုတ်တာတို့ unfollow လုပ်တာတို့တွေကိုတနေရာထဲမှာဘယ်လိုလုပ်အောင်လဲဆိုတာကိုသိသွားလောက်ပြီလို့ပြောလဲပါတယ်။နောက်လာမယ့်ဗီဒီယိုတွေမှာလည်းဘယ်လိုအသုံးဝင်တဲ့နည်းပညာအသစ်စမ်းတွေကိုရှာဖွေဖော်ထုတ်ပေးမလဲဆိုတာကိုစောင့်မျှော်ရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုတော့ဒီနေရာမှာဆုံးသက်ပါစေ။